အိမ်ကြောညာတင်ရင်မဖြစ်မနေပါတဲ့အချက်များအားလုံးမင်္ဂလာပါတွင်ဟိုင် property ကနေကြိုဆိုပါရစေလူတိုင်းကတော့ကိုယ့်ရဲ့အိမ်ကိုရောင်းမယ်ဆိုရင်အမြန်ဆုံးနဲ့ဈေးကောင်းကောင်းရပြီးတော့ရောင်းထွက်ချင်ကြတာပဲဖြစ်ပါတယ်ဒီလိုမျိုးရောင်းထွက်ဖို့ဆိုရင်တော့ကိုယ့်ရဲ့အိမ်ကြောညာကောင်းပြီးတော့အချက်လက်ပြည့်စုံမှုအရေးကြီးပါတယ်အကျိုးဆောင်နဲ့လက်တွဲတာပဲဖြစ်ဖြစ်ကိုယ်တိုင်ရောင်းတင်တာပဲဖြစ်ဖြစ်အိမ်ကြောညာမှာမဖြစ်မနေပါဝင်တဲ့အချက်တွေရှိပါတယ်အိမ်ဓာတ်ပုံကိုလည်းဝယ်သူတွေစိတ်ဝင်စားအောင်ကြည်ရအဆင်ပြေအောင်ရိုက်ပြနိုင်မှုလိုသလိုအိမ်နဲ့ပတ်သက်ပြီးတော့ဝယ်သူသိကျင်ကြမဲ့အချက်လက်တွေကိုလည်းစုံစုံလင်လင်ဖော်ပြနိုင်မှုလိုပါတယ်ပထမဆုံးရေးကြည့်တာတော့ဒီနေရာပါပဲမျိုးနေနာမည်တွေမကပဲလမ်းနာမည်အနီးနားမှာရှိတဲ့လမ်းမတ်တွေကိုပါထည့်ရင်တော့ဝယ်သူအတွက်ပို့ပြီးတော့ယုံကြည်မှုရှိစေပါတယ်ကိုယ့်ရဲ့အိမ်ကဒီနေရာရဘလို့အားသာချက်တွေရှိလေဈေးကြောင်းစားရဲ့အခြေခံလိုအပ်ချက်တွေနဲ့အနည်းဆုံးမှရှိလားပတ်ဝန်းကျင်ကတိတ်ဆိတ်တဲ့ပတ်ဝန်းကျင်မျိုးလားဆိုတာကိုဖော်ပြပေးရပါမယ်ဒုတိယချက်ကတော့အိမ်မျိုးစားနဲ့အရွယ်စားပဲဖြစ်ပါတယ်လုံးချင်းကွန်ဒိုတိုက်ခန်းဆိုတာအပြင်အခန်းအရည်အတွက် square feet အခြေဝန်းကိုတိတိကျကျဖော်ပြထားသင့်ပါတယ်master bedroom single room ဘယ်နှခန်းခန်းဝဲနေထားပြီးနောက်ပြီးတော့အထက်မြင့်ဆိုရင်လည်းဘလို့ရှုခင်းနေဘလို့ city view တွေရှိရင်လည်းရှိချောင်းကိုပါထည့်ပေးမယ်ဆိုရင်တော့ဝယ်သူပို့ပြီးတော့စိတ်ဝင်စားနိုင်ပါတယ်နောက်ထပ်ရေးကြည့်တာတော့ဈေးနှုန်းဖြစ်ပြီးတော့တီးကြတဲ့ဈေးတစ်ခုထည့်ထားရင်စိတ်ဝင်စားသူပို့ပြီးတော့များနိုင်ပါတယ်အိမ်ချင်းတွေကိုလည်းရိုးရိုးသားသားဖော်ပြဖို့လိုပါတယ်အသစ်ဆောက်ထားလားပြင်ဆင်ပြီးသားလားနေထိုင်ပြီးသားလားဆိုတာဖုံးကွယ်မထားသင့်ပါဘူး facility တွေဖြစ်တဲ့ရေမီ generator လေကားပါကင်စတာတွေကလည်းဝယ်သူတွေဆုံးဖြတ်ချက်ချရမှာအရေးကြီးတဲ့အချက်တွေဖြစ်ပါတယ်အိမ်ရဲ့ပုံတွေကိုလည်းလင်းအောင်ကောင်းကောင်းနဲ့အတွင်းအပြင်မိဖို့ကန်ရေချိုးကန်ဘယ်ကုန်နေစားတဲ့နေရာတွေကိုရှင်းရှင်းလင်းလင်းရိုက်ပြီးတော့တင်ထားသင့်ပါတယ်ဒါပြင်ဥပဒေဆိုင်ရာစာရွက်စာတမ်းအခြေအနေကိုလည်းမဖြစ်မနေထည့်သွင်းဖော်ပြသင့်ပြီးတော့ဂရန်ရှိမရှိ SP လားဘောင်ချလားဆိုတာကိုတိတိကျကျရေးထားရင်ယုံကြည်မှုပို့ပြီးတော့တက်လာပါတယ်နောက်ဆုံးအနေနဲ့ကတော့ဆက်သွယ်ရန်ချက်လက်ကိုလွယ်လင်းတကူဆက်သွယ်နိုင်အောင်လို့ဖုန်းနံပါတ်ပြီး Messenger Viber စတာတွေပါထည့်ထားသင့်ပါတယ်အချုပ်ပြောရရင်တော့အိမ်ကြောညာဖို့ဆိုတာဝယ်သူမေးခြင်းပဲမေးခွန်းအလုံးကိုကြိုတင်ဖြေထားတဲ့စာတပုတ်ဖြစ်ဖို့လိုပြီးတော့အချက်လက်ပြည့်စုံပြီးတီးကြတဲ့ကြောညာတွေကတော့ယုံကြည်မှုရပြီးတော့အမြန်ဆုံးရောင်းထွက်နိုင်တာဖြစ်ပါတယ်ဟုတ်ကဲ့ပါဆုံးနီးနားဆင်ပေးလို့ကျေးဇူးထူးပဲတင်ရှိပါတယ်